ခုဆိုလို့ရှိရင်စကုတ်လေးလောက်ပြမှာပေါ့နော်စကုတ်လေးလောက်ဖို့ရအတွက်ဆိုလို့ရှိရင်လိုအပ်တဲ့ကုန်ချမ်းတွေကဒီလိုဖဲစားလေးရဲ့မိချက်နော်အန်နဲ့အချီအဲ့ဒါလေးရှိလို့ရှိရင်အဆင်ပြေသွားပြီပေါ့နော်အဒီဖဲစားလေးတွေဆိုလို့ရှိရင်စကုတ်မှာအလားတက်ဖို့ပေါ့နော်အလားတက်ဖို့ဖဲပွင့်လေးလုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးဒါကတော့အလွယ်တကူနည်းလေးတွေပေါ့နော်အလွယ်တကူလုပ်လို့လည်းအဆင်ပြေရမယ်ပုံလေးတွေပေါ့ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ခွန်ထီယူမယ်ဒီကခွန်ထီကနှစ်မြင်နှစ်ခုပေါ့နော်နှစ်ဆခွန်ထီကနှစ်ဆရလို့ရှိရင်ငါထီကကြတော့တစ်ဆအဲ့လိုမျိုးသုံးစားဖြတ်လိုက်မယ်ပေါ့နော်သုံးစားဖြတ်ပြီးသွားပြီဆိုလို့ရှိရင်ဒီဘေးတွေကိုမိပိတ်မယ်မိပိတ်မယ်ဘေးတွေကိုဘာလို့မိပိတ်လဲဆိုတော့သူကမဖွာခြင်းလို့အမြင်လေးတွေမဖွာခြင်းတဲ့အတွက်ဘေးတွေကိုမိပိတ်ရတာကြည့်ရင်သူတို့မှာအရှိနဲ့အသေးနဲ့ပြောင်းပြန်ရှိရပါတော့အဲ့ဒါလေးလည်းမှတ်မှားဖို့ရတေချာကြည့်ရမယ်ပေါ့နော်ဒီလိုမျိုးအသေးနဲ့ပြောင်းပြန်ဒါဆိုပြောင်းပြန်ဒါဆိုလို့ရှိရင်အသေးပေါ့နော်အဲ့ဒါဆိုရင်အလေကောင်ကိုချိုးလိုက်မယ်ကြည့်ရင်နောက်တစ်စားကိုလည်းအလေကောင်ကိုချိုးလိုက်မယ်အသေးနဲ့ပြောင်းပြန်ရတော့ကြည့်ရမယ်နော်အလေကောင်ချိုးပြီးသွားပြီဆိုလို့ရှိရင်ဒီအလေကောင်နေရာနားလေးကိုနှစ်ခုနှစ်ဆပူဒီမှာဆိုလို့ရှိရင်ဒါချိုးထားတဲ့ line ဒီချိုးထားတဲ့ line ကိုလို့နောက်ခုပူလိုက်နောက်ခုပူပြီးသွားပြီဆိုလို့ရှင်အဲ့လေးအချီနဲ့အနဲ့ကိုထိုးမယ်ထိုးတော့ခါဟိုဘက်ဒီဘက်ပအောင်ထိုးပေါ့နော်ပါမှ तू ကလွတ်ထွက်မလားမပါဘူးဆိုရင်လွတ်ထွက်သွားမှာဒီထွက်ပအောင်ထိုးပြီးရင်ဆွဲလိုက်မယ်ဆွဲပြီးရင်ခုနကတော့ခောက်ထားတဲ့ဥစားယူမယ်ဒီမှာခောက်ထားတဲ့လမ်းကြောင်းခုနကတော့လိုပဲဆက်မယ်ဆက်ပြီးသွားရင်ဒီဘက်ကဆုံးတဲ့ဥစ္စာပေါ့နော်ဒီဘက်ကအောက်ကနေဆုံးထားတဲ့အတွက်ဒီကနေဆိုလဲအောက်ကနေပြန်ဆပြီးရင်အလဲကောင်လိုင်းကိုပဲပြန်လိုက်မယ်ပြီးရင်အနာတက်တက်တဲ့ခါကျလို့ရှိရင်ဟိုဘက်ဒီဘက်ဝင်အောင်ပေါ့နော်အောက်ဆောက်ကိုဝင်အောင်ထက်အောက်ဆောက်ဝင်အောင်ထည့်ပြီးရင်ဘုနကူပူလိုက်မယ်ပူပြီးသွားရင်ဒီဘက်ကနေဟိုဘက်ကိုနှစ်ချက်လောက်ပေါ့နော်နှစ်ချက်လောက်ပြန်တုပ်ပြီးဘာဖြစ်လို့လဲဆိုတော့တေချာမြဲအောင်လို့မမြဲလို့ရှင့်သူကပြုတ်တက်တယ်ပေါ့နော်အဲဒါကြောင့်မြဲအောင်လို့သူနကူတေချာပြန်တုပ်ပြီးမယ်အဲ့ဒါနဲ့မကန်ဒီချောင်းအောင်ပေါ့နော်ငဲအောင်လို့တုပ်ရမယ်တုပ်ပြီးသွားရင်ကက်ကြီးနဲ့ဖြောင်းရမယ်ပြီးရင်ဒီအစာလေးကိုမီးနဲ့ပြန်ပိတ်မယ်အဲဆိုရင်အခုဆိုရင်ဒီလိုလေးရပြီပေါ့နော်အဲ့လိုလေးရတဲ့အခါမှာမအကိုကဒီအလေးကိုဒီမှာပေါ့နော်အလားဆင်ဖို့ရအတွက်ရောင်းမြန်တဲ့အသေးကြီးမယ်နော်ဒီကြရင်သူတို့နှစ်ခုကိုဖုံးလိုက်မယ်ဖုံးပြီးသွားရင်ဖောင်းဖောင်းလေးဖြောင်းပေးထားဟုတ်ပေါင်းပေါင်းလေးဖြစ်သွားပြီဆိုရင်ဒီအရည်နဲ့ဆက်မယ်ဆက်တဲ့အခါကျရင်ကွာဒီမှာဟောနော်ဒီဟိုဒီလိုထိတ်ဆိုလို့ရှိရင်လည်းထိတ်ကိုထားလိုက်ပါနော်ဖဲဝင်နေနေကြီးမယ်ဆိုလို့ရှိရင်တော့ဒီလိုထိတ်ကနေထားတာလာတယ်အခုကဖဲဝင်နေနေလေးသေးရဆိုတော့ဒီဆောင်လေးထားမယ်ဆောင်လေးပါနော်ဒီဆောင်လေးမှာကော်တုတ်ပြီးရင်ဒီအလေးကိုမကတ်မယ်ကပ်ပြီးရင်ဒီဘောကော်တုတ်ပြီးရင်ဒါလေးကိုခုနကဖောင်းဖောင်းလေးဖြစ်နေတဲ့နေရာလေးကိုထိပ်ဒီကလာက
ကပ်ပြီးသွားပြီဆိုလို့ရှိရင်ဒီဘက်ပေါ့နော်ဒီဘက်ကိုကပ်မယ်ဒီဘက်ကိုကပ်တဲ့အခါဒီလိုမျိုးပေါ့ကောထက်ပေါ်ထည့်ပြီးတော့ဒီဘက်ထည့်အောင်ယူလိုက်မှာပေါ့နော်။ဘာလို့လဲဆိုတော့ပို့ယူတော့ပို့မြဲ။ဒီဘက်ထည့်အောင်ယူယူသွားရင်ဒီဘက်ကအစပေါ့နော်။ဒီဘက်ကအစကိုအဲ့အချိန်ကျရင်ပွင့်ပတ်လေးတွေမပါသွားအောင်လည်းတတိထားตัวดีที่เบชื่อไอ้ตัวตู้ดีที่มาเว้ยอสงตัดปุ๊ยาตัวเนี่ยไล่มั้ยเนี่ยมั้ยเนี่ยเปลี่ยนตู้ดีไปไปเปลี่ยนดีชาลีวะเนาะเย้วะก่อนเนี่ยพี ဆိုရင်ဟောအဲ့နော်မွေးအမြင်လေးတွေထွက်နေတော့ဒါကိုပြန်သိမ်းမယ်ဟာတက်လေးတွေကိုသိမ်းမယ်ခုဆိုရင်ကွာခုံခုံလေးလို့ရှင်ခုံခုံလေးဆိုရင်ဘယ်ကူပြီးတော့ညံဆန်နေပေါ့နော်စကုပ်လေးတစ်ခုကိုရသွားပြီပေါ့နော်ဒါဆိုလို့ရှိရင်အားလုံးလည်းလှုပ်ရလွယ်လိမ့်မယ်လို့ညွှန်လင်းပါတယ်ဒီကလေးလေးတွေတော့ပဲဖြစ်ဖြစ်ပေါ့နော်ဒီလိုချိန်မှာဆိုလို့ရှိရင်ကိုအိမ်ထဲမှာနေရင်းနဲ့အလားလေးတွေလှုပ်ပြီးတော့အပြင်းပြေကြပါစေလို့ဆုတောင်းရင်ဒီနေရာမှာပဲပြီးတော့ပါပြီအားလုံးပဲကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးလည်း like လုပ်လို့အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကျေးမကြပါစေ